ဒီကျွန်တော်တန်ချက်တွေထိုးတယ်ဆိုတာကကျွန်တော်ပြည်သူလူထုရဲ့ခံစားချက်နဲ့တသားနဲ့ကြံနေလို့ကျွန်တော်တန်ချက်တွေထိုးနေရတာဖြစ်ပါတယ်ကျွန်တော်တန်ချက်တွေထိုးတိုင်းထိုးတိုင်းကျွန်တော်ဖုန်းတွေဆက်ပြီးတော့ဒီတန်ချက်တွေမထိုးဖို့ပြောရတယ်ဒါပေမဲ့လည်းကျွန်တော်ရင်အခွဲခံကျွန်တော်ရင်တွေကခံစားချက်နဲ့ပြည်သူရင်တွေကခံစားချက်တော့ပေါင်းပြီးတော့ဒီတန်ချက်တွေကိုဘလောက်တားတာကျွန်တော်ထိုးနေမှာပဲဒီတန်ချက်တွေဖြစ်လာဖို့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခံစားချက်တွေနာကျင်ချက်တွေရင်ထဲမှာဖြစ်ပေါ်နေတဲ့ပြောမရနိုင်အောင်ခံစားနေရတဲ့ကျွန်တော်တို့တွေရဲ့အသွေးတွေအသားတွေမြေပေါ်ကျနေတဲ့အတွက်ဒီတန်ချက်တွေဖြစ်ပေါ်လာခြင်းဖြစ်ပါတယ်အာနာယူကိုကြောက်ရမှာလားအာနာယူကိုကြောက်ရမှာလားညီမတို့ဆန္ဒလာပြတာဒီအတူတချောင်းတော့မပါပါဘူးအခုလုံနေတဲ့လူတရလူတန်းစားတရက်ဒီလက်နဲ့အပြစ်ကြီးကအပြစ်နဲ့လူတွေပါညီမတို့မှာစိုးရိမ်သိရှိလားဆိုညီမတို့အသက်တော့ညီမတို့စိုးရိမ်ပါတယ်ပြည်သူတွေအတွက်ညီမတို့စိုးရိမ်ပါတယ်ဘာဖြစ်လို့လဲညီမတို့မကြောက်ဘူးဘာဖြစ်လို့လဲညီမတို့တွေလိုချင်တဲ့ဒီမိုကရေစီကိုညီမတို့ပြန်လိုချင်လို့ပါအဲ့အတွက်ညီမတို့တွေစိုးရိမ်ပေမဲ့မကြောက်ဘဲနဲ့ထွက်လာတာပါအဲ့တော့ညီမမကြောက်ပါဘူးအခုလိုမျိုးမတရားသဖြင့်ဖမ်းဆီးနေတာတွေတပ်ဖြတ်နေတာတွေဒီလုံးဝမတရားပါဘူးအဲ့ဒီအတွက်ညီမဒီတရားရကန်တော့ပြပြည်သူလူထုအစားညီမရှုံချပါတယ်စစ်တပ်အာဏာအများဆုံးကြာဆုံးပါစေလို့လဲညီမဒီနေရာနေတန်နေတယ်ဆိုပါတယ်ပြည်သူတိုက်ပွဲစတယ်ပြီကျွန်တော်တို့ရဲ့တန်ရက်တွေကသူတို့အာနာတိန်လာတဲ့စစ်ဆွဲရနဲ့အာနာတိန်လာတဲ့စစ်ဆွဲရဲ့နောက်လိုက်ပြတဲ့ခွေးတွေကိုတိုက်ရိုက်ထိတွေ့နေတဲ့သကလုံးတွေဖြစ်နေလို့ဒီစကားကိုရက်ခိုင်းခြင်းဖြစ်ပါတယ်ချစ်ချစ်ချစ်ဥတရှိရအာနာကိုဘသူဟောမှာမအပ်ဘဲနဲ့ထိမ့်နေလိုက်အခုမင်းအောင်လိုက်လက်ထက်မှာပြည်သူတွေလက်ထက်ကိုအာနာအပ်ပြီးမှအာနာတိုင်းတာမဟုတ်လူယူတာအဲ့အတွက်လူငယ်နဲ့လူတန်းသားအလှအတီးတီးကပောက်ခွဲတာသူတို့ရဲ့အသေးကြမဲသမားကိုတန်မိုးမထားလို့ကျွန်တော်တို့ချစ်ဆက်ရှိနေဖမ်းမမဆိုင်လူငယ်တွေကအတက်တိပြင်နာတိတကယ်ကိုဆက်ဆောင်နိုင်တဲ့ခလေးတွေပါသူတို့ရဲ့ flat bar တဲ့အနာနဲ့ကတ်ကိုကျွန်တော်တို့ကောင်းကောင်းပြည်စောင်းရမယ်တောင်းဝင်ရကျွန်တော်တို့ပြည်သူရမယ်ရှိတယ်အစိုးရဖြစ်တဲ့မရောက်နိုင်လက်ထဲမှာမရှိဘူးအရှင်းရဘောအာရမီအရှင်းရဘောအာရမီပြည်သူတွေပေးရည်ကျွန်တော်တို့ရဲ့စောင်းဆိုင်ရဲ့အချမ်းပဲတော့ကျွန်တော်တို့ကတော့စိုးရိမ်တာတော့အမှန်ပဲဒါဖွင့်မိလင်းလင်းပဲဘာကြောင့်လဲဆိုတော့ပြည်သူလူထုတူတူတယောက်တည်းနဲ့ကျွန်တော်တို့ဒီတိုက်ပွဲကိုတိုက်လို့မရပါဘူးပြည်သူအားနဲ့တိုက်နေတဲ့အတွက်ပြည်သူလူထုရဲ့ကြောက်ရွံ့စိတ်ကိုဟန်ထားမှာတော့ကျွန်တော်မလိုလားပါဘူးကျွန်တော်တို့ပြည်သူလူထုတွေကသူတို့ဘလောက်ပဲအချမ်းဖက်ပြီးနှိမ့်ဆက်နှိမ့်ဆက်အချမ်းဖက်နေပါသေးကြောက်ရွံ့ခြင်းလည်းရှိမှာမဟုတ်ပါဘူးဒီတိုက်ပွဲကိုဆက်လက်ဝင်သွားမှာလည်းဖြစ်ပါတယ်မနိုင်နိုင်အောင်တိုက်မှာလည်းဖြစ်ပါတယ်ကျွန်တော်တို့ကအချမ်းဖက်နေတဲ့အတွက်လည်းကျွန်တော်တို့ကဒီကောင်တွေကိုလက်နက်ကင်တောင်းချမ်းသူအစင်းနဲ့တတ်မှတ်ထားပါတယ်အခုကျွန်တော်တို့ကတောင်းချမ်းနေတဲ့လက်နက်ကင်ဖွဲ့တီးကစစ်တပ်နဲ့ရဲဖြစ်ပါတယ်